Mingala washing, Sangon Kitty Gani, Bianli Juzo Library, a good taste of Pimetaringaro, Binga Dishko, Trapi, Sikon, Sitapa, Winnea, Shisashugo, Yamanang and Dupian Puritango, Tinsapiwame, Sakandine, Mount Romuni, Nizas of Sakam Yamani, Binga Dish Nang and Beko, Trapi, Sikon, Sitapa, Wimago, Ebilan Nasanga Yamana Bima, Binga de Suyaga. Yamanang and Beko, Bianli Pusang, Biggit, Santi Avari, Binga de Suyaha, Binga de Go, Trapi Yashi needed Sikon Sita Pawi, Nayashi Sashiugo, Meniga Manelli Naikanga, Sit them up him, Yamanang and Beko, Bianli Pusang, Biggit, Binga dish media Yaga, Popia Tavari, Sikon Sia, Ee Taka Muja, Nizapiato, Trapi, Nizazan Tamiago, Binga dish map, Bianli Koyu Yetre, Yamanang and Map, Pitensa, Ajinta Candiari, Binga dish Nanga, Diakona Seto Unet Lele. Binga de Suyane, Ninanga Town Diavari, Sikon Siga, Binga dish Nangada, Diakona Seto Ugo, Shamani Ibi Nesali Yama, Chindrin Sitamopi, Binga dish Nangado Pusan Bigabi, Sikon Sitapa Wimago, Jintemopi, Ibi Nesangayanika, Yamadu, Yanle Pusan Bigetown Diavari. So, what Sikon Sitapa Wimago, Yanle Pusan Yama, Binga dish Pidae Winchi Tana, BGB, BGP, Kaya Ocho Yemu, Jetapwe, Ditanara, Jamai, Anawai, Ganji Zang Tapwene, Luemu Jija Yiroma, Tu Sang Jepu Sangjang Tiavari, Topin, Bigate, Fipari Sangayanima, Ega, Tuses and Taikate, Down Jula Wene, Down Jula Yap, Juharuma, Sikon Sita Wemia, Binga Dish Go, Tapi Tapi, Binga de Soyama, Yamanangu, Yanle Bu Sangayavari, Shakuka, Yabu Kayari, Sikon Sita Wemiama, Bigate, Malasa Toyaka Satangi, Nezapiato, Tapi, Tapu Wemia, Pitang, Tishiavari. ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နေစဲဝင်ကြီးဟောင်းမြင့်လိုင်ထံမှာလက်နက်များတင်စီရရှိမှုစစ်အရာရှိတချို့စံဖို့ပါတီခေါင်းဆောင်တချို့နဲ့ဗိုလ်ချုပ်ဟောင်းတချို့ပါစစ်ဆေးမေးမြန်းခံရလက်နက်တွေပါအတွက်လဲဟုအဓိကဆုံးဆန်းစစ်ဆေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အကျန်းဖက်စစ်ကောင်းဆောင်မယောင်းလိုင်းကိုဖြုတ်ချရဲကျန်းစီတီဆိုသောဆွဆွဲချက်ဖြင့်အဆိုပါလက်နက်များတင်စီရရှိမှုတွင်စစ်တပ်အရာရှိတချို့ဗိုလ်ချုပ်ဟောင်းတချို့ပါစစ်ဆေးမေးမြန်းခံရကြောင်းသိရှိရပါသည်လက်နက်တွင်ကြီးစံတွေဖမ်းမိတာရှိပါသည်အဲ့ဒါကဘာအတွက်လဲဆိုတာအဓိကစစ်စစ်တယ်လို့သိရတယ်ဘလို့အချိတ်ဆက်တွေနဲ့လက်နက်ချယူခဲ့တယ်လို့ဆိုတာကိုလည်းလိုက်ဖော်ထုတ်နေတယ်လို့သိ
ကိုခုခံကာကွယ်ရန်အတွက်ဖြစ်သည်ဟုဗိုလ်ချုပ်ဟောင်းမြင့်လိုင်ကထွက်ဆိုထားတော်လဲစစ်ကောင်စီဘက်ကလက်နက်များမြည်သည့်အတွက်ကြောင့်ရာယူသိမ်းဆည်းထားသည်ဆိုသောမေကွန်ကိုအချင်းချင်းစစ်ဆေးလျက်ရှိကြောင်းလက်ရှိခေါ်ယူစစ်ဆေးနေမှုများကိုလည်းသတင်းမပေါက်ကြရဲအထူးလျော့ဝဲစစ်ဆေးနေကြောင်းခေါ်ယူမေးမြန်းခံရတဲ့စစ်အရာရှိတချို့နဲ့ဗိုလ်ချုပ်ဟောင်းတချို့လည်းသတင်းပြန်လဲပေါက်ကြားခ
ဒုဗိုလ်ချုပ်ကြီးညိုသောစံပေါ်ပါတီရဲ့စီစဉ်နဲ့နိုင်ငံသားရေးရာကော်မတီတာဝန်ခံဒုဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ကိုစစ်ကောင်စီကဖမ်းဆီးစစ်ဆေးလျက်ရှိရာမှာရင်းစစ်ဆေးမှုများမှာလည်းမပြီးဆုံးသေးပဲဆက်လက်စစ်ဆေးလျက်ရှိသောလက်ကောင်းတို့ရဲ့မိသားစုဝင်တချို့ပါအခြေချုပ်ထားရှိတယ်လို့သိရကြောင်းနေပြည်တော်စစ်ဘက်တရင်ရင်မြက်ကပြောဆိုပါတယ်။ စစ်ကောင်စီရဲ့အာဂရီလိုက်စားမှုကော်မရှင်ကလက်ဆဲဝန်ကြီးဟောင်းမြင့်လိုက်ဒုဗိုလ်ချုပ်ကြီးညိုစောနဲ့ဒုဗိုလ်ချုပ်ကြီးဟောင်းအောင်စိုးတို့ကိုအာဂရီလိုက်စားမှုများနဲ့အမှုဖွင့်ထားကြောင်းတို့ရတွင်လက်တွေ့စစ်ဆေးနေမှုများမှာအာဂရီမှုမဟုတ်ပဲစစ်ကောင်းဆောင်မယောင်လိုက်ကိုဖြုတ်ချရန်ကြံစီသည့်ကိုရဲနဲ့လှုပ်ရှားမှုကိုဖော်ထုတ်ခြင်းဟုသိရှိရပါသည်။ဒုတိယဗိုလ်ချုပ်ကြီးညို
ဒုတိယဗိုလ်ချုပ်ကြီးညိုဆောင်ဟာစစ်တပ်ကတို့အမှတ်စဉ်23ချောင်းဆင်းဖြစ်ပြီးတမ3တုံးဆက်3တမမှုရှင်းမြောက်တိုင်းစစ်ဌာနချုပ်တိုင်းမှုကာဆာထမှုတာဝန်များထမ်းဆောင်ခဲ့ကဦးသိန်းစိန်အစိုးရနှင့် NLD အစိုးရလက်ထက်မှာပြည်ရဲ့ထူးဝင်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးညိုဆောင်ဟာစစ်တပ်ကတို့အမှတ်စဉ်23ချောင်းဆင်းဖြစ်ပြီးတောင်ပိုင်းတိုင်းစစ်ဌာနချုပ်နှင့်အလဲပိုင်းတိုင်းစစ်ဌာနချုပ်တို့မှလည်းတိုင်းမှုတာဝန်များကိုထမ်းဆောင်ခဲ့ပြီးစစ်ထောက်ချုပ်အဖြစ်2020ခုနှစ်မှာ2020ခုနှစ်ဧပြီလအထိတာဝန်ထမ်းဆောင်ခဲ့ကြောင်းမြန်မာစစ်ပွဲ
MEC ဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်လျက်ရှိပြီးစစ်တပ်ပိုင်းအင်းဝပိုင်ရဲ့ဥက္ကဋ္ဌဖြစ်လေတာဝန်ထမ်းဆောင်တွေကစစ်ကောင်းဆောင်ရဲ့အထူးအကြံပေးပုဂ္ဂိုလ်လေးဖြစ်ပါတယ်။လင်းစေဝင်ကြီးမြင့်လိုင်ဟာစစ်တပ်မှဒုတိယဗိုလ်ချုပ်ကြီးဂျာရုဖြင့်လေးချောင်းရံကာကွယ်တပ်ဖွဲ့အရာရှိချုပ်ဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီး2019ခုနှစ်မှာ2019ခုနှစ်သမ္မတဦးသိန်းစ
ကျောင်းကျောင်းကျောင်းအောင်စိုးတို့မှာရခင်ဆက်အာနာရှင်ဟောင်းတန်းရွှေရဲ့အဓိကလူယုံများဖြစ်ပြီးစစ်ကောင်းဆောင်ဟောင်းတန်းရွှေထံသို့အဝင်ထွက်ရှိသူများဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီမြို့ထိုင်းမြန်မာနယ်စပ်ဖြတ်ကျော်တဲ့အမတ်တေချစ်ကြီးရဲ့တရားနဲ့အမတ်နေချစ်ကြီးရဲ့တရားကိုစစ်ကောင်စီပိတ်ထားဆဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ကရင်ပြည်နယ်မြောက်ရီမြို့နယ်ရှိထမ်းမြမာနယ်စပ်ဖြတ်ကျော်တဲ့အမတ်တေချစ်ကြီးရဲ့တရားနဲ့အမတ်နေချစ်ကြီးရဲ့တရားကိုစစ်ကောင်စီကပိတ်ထားဆဲဖြစ်ကြောင်းမြောက်ရီမြို့အခြေစိုက်ကုန်သည်များနဲ့စီးပွားရေးသမားတို့ကပြောဆိုကြပါသည်။အေဗီလာ23ရက်နေ့မှာ KNL PDM များပါဝင်တဲ့တော်လိုင်းရေးမဟာမိတ်တပ်များကမြောက်ရီမြို့မှာယာယီစုခွာသွားပြီးဟုတရားဝင်ကြေညာပြီးနောက်၃ရက်ကြာရှိလာတဲ့အချိန်မှာဒီစစ်ကောင်စီကအမတ်တေတရာအမတ်နဲ့တရာတို့ကိုဆက်လက်ပိတ်ထားဆဲဖြစ်ကြောင်းသိရှိရပါသည်။ စစ်ကူလာတော့အကျန်းဖက်စစ်ကောင်စီတပ်များကမြောက်ရီမြို့သို့ရောက်ရှိရန်ဒေါနာတောင်ကြီးကိုဖျက်ချော်ရန်စူးစမ်းလျက်ရှိပြီးစစ်ကူတပ်များမရောက်သေး၍အမှတ်၁ဒဏ္ဍာနှင့်အမှတ်၂ဒဏ္ဍာကိုပိတ်ထားမည်အခြေအနေဟုယူဆရကြောင်းမြောက်ရီမြို့မှစစ်ရေးသတင်းရှင်မြစ်ကတုံ့တက်ပါသည်။အခုကမြောက်ရီမြို့ကိုထိန်းထားတာကဘီဂျီအက်တပ်ကထိန်းထားတာဆိုတော့စစ်တပ်ကသူစစ်ကူတပ်တွေမရောက်မချင်းတော့တရားဝင
ကျွန်တော်တို့ရဲ့ပြည်ချင်းတက်တွေရှိနေတဲ့စစ်ကောင်စီတပ်တော်မမြင်မှုမျိုးကလည်းတိတ်ဆိတ်ဆောက်ကနေတဲ့မင်းညားကတော့ဆွေတော်ကုန်းလေးကေကောင်းနဲ့လက်ကတောင်ဘက်တွေမှာလေးရင်နဲ့ပုံကျဲတာတွေရှိတယ်လို့မြောက်ရီမျိုးကန်တူဦးရ။မြောက်ရီမျိုးကန်ကုန်းတဲ့တူဦးကပြောကြပါရယ်။လက်ရှိမှာထိုင်းနိုင်ငံဘက်ချန်ကိုရောက်ရှိနေတဲ့မြောက်ရီမျိုးမှာစစ်ဘေးဆောင်ပြည်သူများအားလုံး မြန်မာနိုင်ငံဘက်ချန်ကိုပြန်လည်ရောက်ရှိလာကထိုင်းအစိုးရကစစ်ဘေးဆောင်စခန်းများအားလုံးကိုပိတ်သိမ်းလိုက်ပြီးဖြစ်ကြောင်းသိရှိရပါရယ်။ကုန်းတွေရည်ရွယ်ဖြတ်တန်းသွားလာမှုတွေကိုရောပိတ်ထားမယ်လို့လည်းယူဆရပါရယ်။မြောက်ရီမျိုးကိုတူးလက်တဲ့ပိုင်ပိုင်နိုင်နိုင်ရှောင်းအောင်စောင့်နေတယ်လို့ယူဆရတယ်ဟုမြောက်ရီမျိုးမှာစစ်ရေးသတင်းရှင်မြစ်ကတုံ့တက်ပြောဆိုကြောင်းသိရှိရပါရယ်။